ဆရာဆရာမကြီးကတော့ဒီသင်ခန်းစာတွေကိုဒီနားလည်အောင်ရှင်းပြရဲပြီးတော့ဒီ assignment ထပ်မယ်assignment နီးလာပြီဆိုရင်လည်းသူတို့ကိုအချိန်မီကိုနားမလည်အောင်ရှင်းသွားမေးလို့ရရဲပြီးဆရာဆရာမကြီးကအပြည့်အဝကူညီပေးတယ်ပေါ့အဆင်ပြေပါတယ်ဟုတ်မင်္ဂလာပါပထမအဆုံးအနေနဲ့မောင်လေးရဲ့နာမည်လေးရဲ့ level 4တက်ရောက်ခဲ့တဲ့ batch လေးရဲ့မိတ်ဆက်ပေးပါအောင်နော်နာမည်နေထောင်းလေးမှာကျွန်တော်NCC level 4ကို batch 11အနေတက်ရောက်အောင်မြင်ပြီးတော့ကျွန်တော် level 5မှာဆက်ပြီးတက်နေပါတယ်မောင်လေးအနေနဲ့ပေါ့နော်ဒီ NCC UK Diploma Program ကိုအမတို့တွင်ကဲမှာရွေးချက်တက်ရောက်ဖြစ်ခဲ့ပုံလေးကိုလည်းရှင်းပြပေးပါအောင်နော်ကျွန်တော်ဒီ ID ဘိုင်းကိုသွားမယ်ဆိုတော့ကျွန်တော်အရင်ဆုံးလေ့လာပြီးတော့ဒီ NCC ကိုတက်မယ်လို့ဆုံးဖြတ်လိုက်တဲ့အချိန်မှာကျွန်တော်ကျောင်းနေရွေးတဲ့အချိန်မှာကျွန်တော်တကယ်ချင်းတယောက်ကဒီမှာတက်တယ်သူ့ကိုမေးကြည့်တော့သူကလည်းအဆင်ပြေပြောရဲပြီးတော့ကျွန်တော်ဒီ social media မှာ research လုပ်ကြည့်တော့ဒီကျောင်းကအဆင်ပြေရဲပြီးတော့သွားရေး line နဲ့လည်းအဆင်ပြေရဲ budget တွေလည်း guide တော့ကျွန်တော်ဒီကျောင်းရွေးချယ်ပြတာဖြစ်ပါတယ်level 4မှာပေါ့နော်ဒီသင်ကြားပြီးသွားပြီဆိုတော့ assignment တွေ exam တွေပေါ့နော်ဖြေဆိုတဲ့အခါမှာမောင်လေးအနေနဲ့ဘယ်လိုမျိုးအတွေ့အကြုံတွေရခဲ့လဲဆိုတာလေးလည်းပြောပြပေးပါအောင်နော်အတွေ့အကြုံကတော့ဒီ assignment ကိုပထမဆုံးလုပ်ရတာဖြစ်တဲ့အတွက်နည်းနည်းအခက်အခဲရှိပေမဲ့ကျွန်တော် data လေ့လာပြီးတော့ဒီ website တွေကနေပြီးတော့ကျွန်တော် research လုပ်တဲ့အတွက်ရိုင်းအခက်အခဲတော့မဖြစ်ခဲ့ဘူးပေါ့ကျွန်တော်data လေးဖြည့်ဆို့ခဲ့ပါတယ်ဟုတ်ကဲ့နောက်ထပ်မိကွန်းတစ်ခုကကြတော့ပေါ့နော်သင်ကြားရေးပိုင်းရောဒီဆရာဆရာမတွေနဲ့ပတ်သက်ပြီးတော့မောင်လေးအနေနဲ့ဘယ်လိုမျိုး feedback လေးပေးခြင်းသေးလဲနောက်ပြီးကြတော့မတို့တွင်ကင်ရနေရောမောင်လေးသင်ကြားနေစဉ်အတော်တက်မှာပေါ့နော်ဘယ်လိုမျိုး sporting လေးပေးခဲ့လဲဆိုတာလေးလည်းပြပြပေးပါအောင်နော်ဆရာဆရာမကြီးကတော့ဒီသင်ခန်းစာတွေကိုနားလည်အောင်ရှင်းပြရဲပြီးတော့ဒီ assignment ထပ်မယ်assignment နီးလာပြီဆိုရင်လည်းသူတို့ကိုအချိန်မီကိုနားမလည်အောင်ရှင်းသွားမေးလို့ရရဲပြီးဆရာဆရာမကြီးကအပြည့်အဝကူညီပေးရဲပေါ့အဆင်ပြေပါတယ်ဟုတ်ကဲ့နောက်ထပ်မိကွန်းတစ်ခုနဲ့ကြတော့မောင်လေးအနေနဲ့ပေါ့နော်ဒီ level 4မှာပေါ့ဘာသာရပ်တွေမှာဂုဏ်ထူးတွေအများကြီးထွက်တာတွေ့ရတယ်ပေါ့နော်အဲ့လိုမျိုးဂုဏ်ထူးတွေထွက်အောင်ဘယ်လိုမျိုးလေးလာသင်ကြားခဲ့တယ်ဆိုတာလေးကိုလည်းပြောပြပေးပါအောင်နော်ကျွန်တော်ဒီဆရာမတွေတင်တာကိုလည်းတရားနားထောင်တယ်ပြီးတော့ကျွန်တော်ဒီ assignment နီးလာပြီဆိုရင်လည်း assignment ကိုစောင့်မနီးလာပြီဆိုရင်ဒီစာအုပ်ထဲရပဲမဟုတ်ဘူးပေါ့တခြားစီမှာလည်းတခြား website တွေကနေကျွန်တော် research လုပ်တယ်အားကြောင့်မို့ဒီ assignment တွေကိုတရားရေးနိုင်တယ်ပြီးတော့စာမွေးတွေတရားဖြည့်ဆို့နိုင်တယ်အားကြောင့်မို့ဟုတ်ကဲ့နောက်ထပ်ပေါ့နော်ဒီ NCC program ကိုတက်ရောက်ခြင်းတဲ့ကျောင်းသားတွေအတွက်ကောမောင်လေးအနေနဲ့ဘယ်လိုမျိုးအကြံပေးချက်လေးများပြောချင်သေးလဲမသိရှင်ID ဘိုင်းကိုသွားဖို့ဒီဆုံးဖြတ်ထားရင်တော့ဒီ NCC ကဒီတင့်တော်တဲ့လမ်းကြောင်းဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့ဒီ UK Diploma လည်းပေးတယ်ပြီးတော့စာတင်တာလည်းအဆင်ပြေတယ်ပြီးတော့ career ဘိုင်းအတွက်လည်းထောက်ကူဖြစ်မယ်လို့ထင်တယ်။ဟုတ်အဲဒါကြောင့်ပါ။ဟုတ်ကဲ့အခုလိုမျိုးဖြေကြားပေးရတဲ့အတွက်အမားတို့တွင်ခဲ့ရနေတဲ့ကျေးဇူးအများကြီးတင်ပါတယ်ရှင်။